တဲ့လာလို့ဒီဟင်းလေးတစ်ခါချက်ကျွေးမိလိုက်ပါတယ်လာတိုင်းကိုဒီဟင်းမဲ့ချက်ကျွေးခိုင်းနေတာဈေးထဲမှာဇရေရိုးဝယ်လို့မရဘူးပြောရင်တောင်သူတို့ဝယ်လာခဲ့မယ်ဒီလိုပဲချက်ကျွေးပါတဲ့ကဲဒီလောက်ဒီအရသာကြိုက်နေရင်လဲဒီလိုသာလိုက်ချက်နီးကလွယ်လွယ်လေးပဲဇရေရိုးလေးတွေကိုနုတဲ့အပိုင်းလေးတွေကိုချိုးရေးတစ်ချာဆင်းအောင်စေးတချို့ကတော့စားနဲ့ပြစ်တယ်တဲ့ဣဖို့ကတော့မနေပါဘူးရှင်အရသာအတွက်မြင်ငပိစစ်လေးရဲ့စားရဲ့အချိုမုံရဲ့မကြီးသီးရဲ့အယောင်အတွက်နဲ့နွေးမုံလေးအနှဲငယ်ရဲ့ထက်ပြီးရင်ရောနဲတဲ့အပိုင်းမှာတော့တစ်ချာလေးတော့နဲပေါ့နော်အရသာလေးတစ်ချာဝင်ခြင်းလို့ပါပြီးတော့ဇရေရိုးလေးတွေကိုလေနည်းနည်းလေးဖြစ်ပေးရတယ်နော်ပြီးရင်ရေလေးထည့်စီလေးထည့်ပြီးတော့စူလာတဲ့အထိတဲလိုက်ရေအများကြီးနဲ့ဆိုမကောင်းဘူးရေလေးနည်းနည်းစစ်စစ်လေးထားမကြီးသီးမထည့်ပဲနဲ့ကမွန်းရှင်တို့ဘာလို့ထည့်လဲကောင်းပါတယ်အခုအနေထားဆိုရင်တော့အရေလေးကစီးလာပါပြီအခုအနေထားဆိုရင်တော့စားလို့ကောင်းတဲ့အနေထားလေးရောက်ပါပြီကဲရှင်တို့အိမ်မှာဧည့်သည်လာရင်လည်းဒီလိုချက်မကျွေးပဲနဲ့ဒီနီးနဲ့ချက်ဆိုပြီးတော့ချက်နီးတာပြောပြလိုက်မဟုတ်ရင်တော့ကျမလိုမျိုးအမြဲတမ်းချက်ကျွေးနေရလိမ့်မယ်ဟဲစတာပါအိမ်မှာဧည့်သည်ရောက်ရင်ဒီဟင်းလေးတာချက်ကျွေးကြည့်လိုက်ဧည့်သည်တွေမပြန်ကျင်ဘူးကိုဖြစ်သွားလိမ့်မယ်ဇရေရိုးကိုဘလို့လေးတွေချက်စားရင်ကောင်းသေးလဲဆိုတာကိုလည်းပြောပြပေးခဲ့ကြပါအောင်နော်ဆုံးထိကြည့်ပေးလို့ကျေးဇူးပါရှင်